ဦးရှင်မန်ဥက္ကဋ္ဌအဖြစ်ဆောင်ရွက်နေတဲ့ပြည်ထောင်စုလွှတ်တော်ဥပဒေရေးရာနဲ့အထူးကိစ္စရပ်များလင်းလာဆန်းစစ်သုံးသပ်ရေးကော်မရှင်တက်တန်းတိုးရာနဲ့ဆက်လင်းပြီးလွှတ်တော်ကိုတင်ပြတာနဲ့သဘောတူညီချက်ရယူရမှာတမတော်သားလွှတ်တော်ကိုယ်စားလှယ်ဘုံမှုချုပ်မောင်မောင်ကကန့်ကွက်ခဲ့ပါတယ်ပြည်ထောင်စုလွှတ်တော်ဥပဒေရေးရာနဲ့အထူးကိစ္စရပ်များလင်းလာဆန်းစစ်သုံးသပ်ရေးကော်မရှင်ကိုလွှတ်တော်ရဲ့သဘောတူညီချက်နဲ့2016ခုနှစ်မလ1ရက်နေ့ကစတင်ဖွဲ့စည်းခဲ့ပြီးလက်ရှိမှာအဖွဲ့ဝင်38ဦးနဲ့လုပ်ငန်းတာဝန်တွေဆောင်ရွက်လျက်ရှိကြောင်းကော်မရှင်စတင်ဖွဲ့စည်းစဉ်ကတက်တန်းတစ်နှစ်သတ်မှတ်ထားတဲ့အတွက်2019ခုနှစ်ဖေဖော်ဝါရီလ28ရက်နေ့မှာတစ်နှစ်ပြည့်မြောက်ပြီဖြစ်ကြောင်းတက်ဆက်ထဲမှာကော်မရှင်အဖွဲ့ဝင်တွေအနေနဲ့မော်ပြည်နယ်လွှတ်တော်ဥက္ကဋ္ဌဟောင်းဦးကျင်ဖေကိုသူ့ရဲ့ဆန္ဒအလျောက်နှုတ်ထွက်ခွင့်ပြုဖို့နဲ့မကွေးတိုင်းဒေသကြီးလွှတ်တော်ဥက္ကဋ္ဌဟောင်းဦးရဲမြင့်ကိုကော်မရှင်အဖွဲ့ဝင်အဖြစ်ခန့်အပ်တာဝန်ပေးလိုကြောင်းပြည်ထောင်စုလွှတ်တော်ကိုတင်ပြလိုကြောင်းနဲ့ကော်မရှင်တက်တန်းတိုးမြှင့်တာအဖွဲ့ဝင်တဦးနှုတ်ထွက်ခွင့်ပြုတာနဲ့အစားထိုးခန့်အပ်ခြင်းအမိန့်ကြီးညာစာမူချက်နဲ့မကွေးတိုင်းဒေသကြီးလွှတ်တော်ဥက္ကဋ္ဌဟောင်းဦးရဲမြင့်ရဲ့ကိုရီးအချင်းမိတ်တူကိုလွှတ်တော်ကိုယ်စားလှယ်ရီထံဖြန့်ဝေထားကြောင်းပြည်တော်စုလွှတ်တော်နာယကကပြောကြားခဲ့ပြီးလွှတ်တော်ရဲ့သဘောထားရယူရာမှာဘုံမှုချုပ်မောင်မောင်ကအခုလိုကန့်ကွက်ခဲ့တာဖြစ်ပါတယ်ဘုံမှုချုပ်မောင်မောင်ကပြည်ထောင်စုလွှတ်တော်မှာကော်မရှင်ဖွဲ့စည်းခြင်းကိုဖွဲ့စည်းပုံအခြေခံဥပဒေမှာလုံးဝပြဋ္ဌာန်းထားခြင်းမရှိကြောင်းဖွဲ့စည်းပုံအခြေခံဥပဒေမှာပြည်သူလွှတ်တော်နဲ့အမျိုးသားလွှတ်တော်တို့မှာကော်မရှင်ဖွဲ့စည်းတာကိုအာဏာအနှင်းထားကြောင်းပြည်ထောင်စုလွှတ်တော်မှာကော်မရှင်ဖွဲ့စည်းတာကိုအာဏာအနှင်းခြင်းမရှိကြောင်းဒါကြောင့်ပြည်ထောင်စုလွှတ်တော်မှာကော်မရှင်ဖွဲ့စည်းနိုင်ခြင်းမရှိကြောင်းကန့်ကွက်ဆွေးနွေးခဲ့ပါတယ်ပြည်သူပြည်ထောင်စုလွှတ်တော်ဥပဒေရတဲ့ဒုက္ခစားမှာလေလာ33ပါးကိုကော်မရှင်ဖွဲ့စည်းရမှာပြောင်းလို့ပါဆိုင်ဥပဒေပုံမှန်ခွန်ခွေခွန်ခမ်းတယ်လို့လည်းတော့ပြောင်းလို့ပါဆိုင်ဒီဥပဒေပုံမှန်ဒီဟာ35ဆန်းကြောင်ခေါ်ထားပါတယ်ခွန်ခွေရတော့ဒါဒီပူအောင်ပြောင်းဒီသူပြောင်းလို့တော့ကော်မရှင်ဖွဲ့စည်းနိုင်ကြောင်ဖြစ်သွဲဖြစ်ဆွဲဖွဲ့စည်းပြဋ္ဌာန်းတာရှိပါတယ်ခွန်ခမ်းရတော့ဒါလွတ်တော်ကိုယ်စားလှယ်လွတ်တော်ကိုယ်စားမဟုတ်သူတွေဖွဲ့စည်းနိုင်ကြောင်ခေါ်ပြတာဖြစ်ပါတယ်ဒီလိုပြောင်းလို့တော့ဥပဒေရတဲ့ဒုက္ခစားလည်းလာဆန်းစစ်သုံးပါးကိုကော်မရှင်ကိုဖွဲ့စည်းတဲ့အခါမှာဒီပြောင်းလို့တော့ဆန်ဥပဒေကိုပြင်ဆင်တဲ့ဥပဒေ2014ခုနှစ်ပြောင်းလို့တော့ဥပဒေမှနည်းနည်းပြဋ္ဌာန်းထားတဲ့ဖွဲ့စည်းပုံအခြေခံဥပဒေကညီညွတ်ချင်းရှိမရှိကိုလည်းနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေဆန်ပုံရုံးရဲ့စစ်စစ်သဘောထားချမှတ်ပေးဖို့ကျွန်တော်တို့တတ်မှတ်လို့တော့ကိုယ်စားလှယ်50ဥပဒေနဲ့ပြောကျွန်တော်ဥဆောင်ပြီးတော့လက်မှတ်ထိုးပြီးတော့ဒီဝါလာ20နဲ့နေမှာခုံရုံးကိုတင်သွင်းထားပြီးဖြစ်ပါတယ်ဒါကြောင့်မို့ပြောင်းလို့တော့ပြဋ္ဌာန်းဥပဒေတရားဟာဖွဲ့စည်းပုံအခြေခံဥပဒေကညီညွတ်ချင်းရှိမရှိနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ခုံရုံးကနေပြီးတော့စီရင်စစ်သဘောထားချမှတ်ခြင်းမပြုသေးမီဒီအဆိုပါဥပဒေကိုတုံးဆွဲခြင်းဆိုပါဥပဒေရဲ့ပုံရှင်ဖွဲ့စည်းခြင်းထမှတက်တန်းတိုးခြင်းများကိုမပြုလုပ်ခြင်းကြောင့်ပြန်ပြောက်ပါတယ်။ဒါကြောင့်မို့ပြည်ထောင်စုတော်ဟာပြည်ထောင်စုလွတ်တော်ဆိုင်ဥပဒေပုံမှခွန်ခွဲခွန်ခန့်ရကိုစားပြီးတော့ပြည်ထောင်စုလွတ်တော်ဥပဒေရနဲ့အထူးကိစ္စမှာလေ့လာဆန်းစစ်သုံးပါးကော်မရှင်ဖွဲ့စည်းခြင်းတက်တန်းတိုးခြင်းကိုကောင်းပါပါကြောင်းအဲ့နောက်စက်ခလုတ်အသုံးပြုမဲခွဲဆုံးဖြတ်ခဲ့ရာမဲပေးပိုင်ခွင့်ရှိသူ943ဦးရှိတဲ့အနက်ထောက်ခံမဲ333မဲကန့်ကွက်မဲ189မဲကြားနေမဲ6မဲရှိတဲ့အတွက်ထောက်ခံသူများတာကြောင့်ဥပဒေရေးရာနဲ့အထူးကိစ္စရပ်များလင်းလာဆန်းစစ်သုံးသပ်ရေးကော်မရှင်တက်တန်းတိုးတာအဖွဲ့ဝင်တဦးနှုတ်ထွက်ခွင့်ပြုတာနဲ့အစားထိုးခန့်အပ်တာကိုအတည်ပြုကြောင်းပြည်တော်စုလွှတ်တော်ကအတည်ပြုခဲ့တာဖြစ်ပါတယ်တမရော်အနေနဲ့ကန့်ကွက်တာမှာလူပုဂ္ဂိုလ်အရာမပါကြောင်းကော်မရှင်အဖွဲ့အစည်းဟာဖွဲ့စည်းပုံအခြေခံဥပဒေနဲ့မညီတဲ့အတွက်ကန့်ကွက်တာဖြစ်ကြောင်းတမရော်သားတွေအနေနဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုထိမ့်သိမ်းကာကွယ်ဆောင်ရွက်ရမှာဖြစ်တဲ့အတွက်မညီညွတ်တဲ့ကိစ္စရပ်တွေကိုထောက်ပြပြောဆိုကန့်ကွက်သွားမှာဖြစ်ကြောင်းနဲ့ကော်မရှင်နဲ့ပတ်သက်ပြီးဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာခုံရုံးရဲ့အဆုံးအဖြတ်ကိုစောင့်ပြီးဆုံးဖြတ်တဲ့အပေါ်မူတည်ကဆက်လက်ဆောင်ရွက်သွားမှာဖြစ်တယ်လို့ဗိုလ်မှူးချုပ်မောင်မောင်ကလွှတ်တော်အစည်းအဝေးခိတ္တရန်နာစဉ်မီဒီယာတွေကိုပြောကြားခဲ့ပါတယ်